Miss Universe Myanmar America ဒီဇိုင်းနာရှေးလာဝင်ဟန်ဒီလို့လေးရဖြစ်ပါလေလက်ကျော်ဦးရမကြခက်ဦးရမကြဈာတာလာလေးဟောမှာဘုဆန်ဆန်လေးဝင်ချင်ကြပါလေဆိုတဲ့သရိုးသမီးတွေအတွက်လက်ကျော်ဦးခွင့်ဖက်လေးတွေပုံစံကျင်းသားလေးမှာအတော့ဖက်လေးနေကျွန်တော်တို့ သမီးတွေရေဒီနာရီမှာအခွင့်အခန်းတွေနဲ့အသေးစိတ်ပေါ်လာတဲ့ဒီဇိုင်းနာရှေးလာဝင်တိတ်ကိုကြီးကြားလာတဲ့ဟန်ဒီလို့လက်ရည်လေးပါတယ်ခင်ဗျာ